တရုတ်ဆောင်တဲ့အခါကျတော့ဘယ်လိုပြောမလဲအခက်ခဲတော့ရှိတာပေါ့နော် move အပိုင်းပေါ့နော်တရုတ်ဆောင်တဲ့ဆိုရင်တော့မတူဘူးရှင်တပုတ်နားထောင်လိုက်လို့ရှိရင်move ထည့်လို့ရဟိုအဆူတော်တောက်ဆိုလို့ရှိရင် move ထည့်လို့အဆင်ပြေတယ်ပေါ့နော်ဒါပေမဲ့ကွာတရုတ်ဆောင်ဆိုတော့ပြီးတော့ကိုကြောက်ဆိုကွာနည်းနည်းလေးဘယ်လိုပြောမလဲကြောက်နည်းနည်းရှက်တဲ့ယောက်ျားလေးတရပေါ့နော်ဆိုတော့ခက်ခဲပါတယ်ကျွန်တော်ရဲ့ကိုပိုင်တေးစီရီကြောင့်ကျွန်တော်ကအခုကတော့ကရင် album ကရင် album ထုတ်ထားတယ်ပေါ့နော်ဒါတော့တသက်ပြီးတော့အခုကမြန်မာလူကကျွန်တော်ကတချင်းနေစပြီးတော့စုနေတယ်တချင်းကနည်းနည်းတော့ဘယ်လိုပြောမလဲဒီကျေပြဲတဲ့ခါကျတော့နည်းနည်းပေါ့ကောင်းကောင်းလေးလုပ်ဖို့ကောင်းကောင်းလေးလုပ်ဖို့ညီရတဲ့ကြောင့်မင်းတို့ကြာမှာပေါ့နော်မော်ဒယ်ဖြစ်နိုင်ပါမလားဒါပေမဲ့တကယ်လို့အခွင့်အရေးရှိတာကလေရှင်လေဒါစူးစမ်းလုပ်ရမယ်စူးစမ်းလုပ်မှာပေါ့နော်ဒါတော့သူရဲ့လူဘဝအပြောင်းလဲဆိုတော့ပြောလို့မရဘူးကျော်လေနောက်အခွေတွေမှာတိရုပ်ဆောင်ဖို့ကန်လမ်းမယ်ဆိုလို့ရှင်တော့စူးစမ်းမှာပေါ့နော်ကိုနဲ့အဆင်ပြေမဲ့ကာရက်တာဆိုလို့ရှင်တော့လုပ်ဖြစ်ဖို့များပါတယ်ဒါတော့ကိုနဲ့အဆင်ပြေလို့ဆိုလို့ရှင်တော့ဒါတော့တစ်မျိုးပေါ့နော်ဆိုတော့စူးစမ်းပြီးတော့လုပ်ရမှာပေါ့ဒါကြောင့်လို့ရှင်လူပြာလောကကျွန်တော်တခါရောက်ပြောလို့ရှင်ဟာလွယ်တယ်ပေါ့နော်ဒါပေမဲ့တကယ်တမ်းရောက်တတ်တဲ့အခါကျတော့မလွယ်ဘူးအရင်ခက်ခဲတယ်သူကတဏှာရဖို့ဆိုတာကအရင်ကိုခက်ခဲတဲ့ကိုယ့်ရဲ့ပါရမီလည်းလိုတယ်ဆန်လည်းလိုတယ်ပေါ့နော်ဟောဘယ်လိုပြောမလဲကျွန်တော်ကဂျီနီယာဆိုတာလည်းလွယ်လွယ်လေးနဲ့ရတာပေါ့ပေါ့နော်ကျွန်တော်ပြန်ပွဲတွေပြန်လာတယ်ပြင်မှန်းတယ်ဒီခါကျတော့ဟောဘယ်လိုပြောမလဲအောက်တက်ချေဖို့လည်းလိုတယ်ဘဝကစူးစမ်းတာပေါ့နော်